အခုဒီဗီဒီယိုထဲမှာကျွန်တော် limiter အလုပ်လုပ်ပုံလေးပြောပြပါမယ်ပြီးရင်အသုံးပြုပုံလေးရော limiter ပါလဲဆိုလို့ရှိရင်ကျွန်တော် compress နဲ့အနည်းဆုံးသွားရှင်းပြလို့ရတယ် compress ကအမြင့်ဆုံးရောက်သွားတဲ့ peak level ကို feature ပြင်မယ်ဒါပေမဲ့ limiter ကျတော့သူဖြတ်ထုတ်ပြင်မှာဖြတ်ထုတ်မှာကျွန်တော်သတ်မှတ်ပြလို့ရတယ်ကျွန်တော်သူ limiter ကျတော့ဘယ် truck မှအကျယ်ဆုံးအထိရောက်လာတယ်ဆိုတာမျိုးမရှိစရာဘူးအဲ့လိုပဲဟိုသူကျွန်တော်သတ်မှတ်ထားတဲ့နေရာရောက်လို့ရှိရင်အဲ့ကောင်အဲ့နေရာမှာပဲအဖြတ်ခံလိုက်ရတယ်မှာအဲ့ truck ဟိုကျွန်တော်တို့ရဲ့အကျယ်ဆုံးဆိုတာကိုကျွန်တော်တို့သတ်မှတ်ပြီးထားပြလို့ရတယ်အဲ့ဒါထက်ကျယ်လာလို့မရတော့ဘူးအားလုံးအဲ့ level မှာပဲကြားနေရမယ်ကျွန်တော်တို့ limiter ဆိုတာအမြင့်ဆုံးအထိရောက်လာတဲ့ level ကိုဖြတ်ထုတ်ပေးမှာပါ